ปัญญาရှင်များดาตีနိုင်တဲ့တရားปัญญาရှင်များดาตีနိုင်တဲ့တရားဆိုတာဘုရားပြဆိုဟောကြားတော်မူခဲ့တဲ့ဒေသနာတော်တွေကအလွန်လေးနဲ့တဲ့ပရိသတ်သမုပ္ပတ်တို့နိဗ္ဗာန်တို့ဆိုတဲ့ဒီတရားမျိုးတွေဟာသမန်ပုဂ္ဂိုလ်တွေသိနိုင်စွာမရှိဘူး တကယ်ပညာရှိပုဂ္ဂိုလ်တွေမှသိနိုင်တယ်။မြတ်စွာဘုရားကိုယ်တိုင်ကလည်းဒီစကားကိုမိန့်တာ။ပန္တိတဝေဒနိယောပညာရှင်မှသာသိနိုင်တယ်။အဲ့တော့တာမန်တရားမျိုးမဟုတ်တဲ့အရှင်မြတ်မြတ်စွာဘုရားရဲ့တရားတော်ဒီလေးနဲ့တဲ့တရားတွေကိုမသိသေးပြကာလပတ်လုံး တော်ရီဟာတန်တရာဝဆင်းရဲကလုကင်းမှုဖြစ်နိုင်ဘူး။တာမအတိမျိုးမဟုတ်ပဲနဲ့ထွေးချွန်လွန်ခဲ့တဲ့အတိညာမျိုးရမှသာလဲ။တန်တရာဝဆင်းရဲကလုကင်းနိုင်တာဖြစ်တယ်။ဒါကြောင့်မို့တန်တရာဝဆင်းရဲကလုကင်းမှုခေါ်ထားတဲ့တရားတော်တွေဟာအလွန်လေးနက်သည့်အတွက်ကြောင့်လူတိုင်းနားလည်တဲ့တရားတော်မဟုတ်ဘူး။ လောကလူတွေနားလည်နိုင်တဲ့တရားဆိုတာအခြေခံအစစ်မှရှိတဲ့ဒါနကုသိုလ်သီလကုသိုလ်စသည်နဲ့ဆက်တဲ့တရားတွေအဲ့ဒီတရားမျိုးတွေကတော့အခြေခံတမန်အစစ်ရှိတဲ့ပုဂ္ဂိုလ်တွေနားလည်နိုင်တယ်အစစ်မြင့်တဲ့မြတ်စွာဘုရားရဲ့တရားတို့တရားများတွေကတမန်ပုဂ္ဂိုလ်တွေနားလည်နိုင်စွာမရှိဘူးလို့ ဖျားဖြစ်တော်မူစအချိန်ကာလကလည်းပဲအဓိကတော့ခေါ်မြာယံတမောခံပြီးတော့ဒုဒ္ဒသောဒုရဏုဘောတော်ဆိုတဲ့ဒီစကလုံးတွေကိုအသုံးပြုပြီးတော့မြတ်စွာဘုရားကငါသိခဲ့တဲ့တရားဟာခံပြီးရအလွန်နဲ့တယ်ဒုဒ္ဒသ အလွန်နဲ့တည်အတွက်ကြောင့်မြင်ဖို့ခက်တယ်ဒုရဏုဘောဓထိုးထွင်းသိဖို့အဗ္ဗဓမ္မခဲရင်နိပုနောအလွန်သိမ်မွေးတဲ့အကြောင်းအရာမျိုးဖြစ်ပြီးတော့တန်တော်ပဏိတော်သိလို့ရှိရင်လည်းစိတ်ကလေးအေးချမ်းပြီးတော့ အလွန်နှိမ့်ချစရာကောင်းတယ်အတ္တကဝါစရောချက်စီတွေ့တော်ရုံတသက်နဲ့တော့မြတ်စွာဘုရားဟောကြားတဲ့၄နှစ်တဲ့တရားတွေကိုသိနိုင်ဖို့မရှိဘူးတဲ့တက္ကဗေဒလို့ခေါ်တဲ့လောကျစ်၄နှစ်နဲ့မြတ်စွာဘုရားကိုမြတ်စွာဘုရားရဲ့တရားဓမ္မဆိုတာသိနိုင်တာမဟုတ်ဘူး ကျောင်းကျုပ်ဆင်ခြင်ပြီးတော့တွေ့ချက်တဲ့နည်းနဲ့လေဒီတရားဟာလက်လမ်းမမီဘူးလို့ဆိုတယ်။ပဏိတဝေရဏီရောတကယ်ပညာရှိတွေမှသိနိုင်တယ်ပညာရှင်မှသိနိုင်တယ်တို့။မြတ်စွာဘုရားကိုယ်တော်တိုင်အကျင့်ကြံကြိုးကိုအားထုတ်လို့ရလာတဲ့တရားဟာအလွန်လေးနက်တဲ့အတိတ်ပဲကိုဖော်ဆောင်တာဖြစ်သောကြောင့်အလေးနဲ့မစင်စတ်တတ်တဲ့ပုဂ္ဂိုလ်တွေ ဒီတရားကိုနားလဲသဘောပေါက်ဖို့အတ္တမခဲရင်လေဒီလိုဆိုတာပေါ့နော်အဲ့ဒီ၄နှစ်တဲ့တရားဆိုတဲ့အချိန်မှာမြတ်စွာဘုရားကထုတ်ပြထားတာဗာနဲ့လဲလို့ဆိုအကြောင်းကိုဆွဲမိပြီးတော့အကျိုးတရားကိုထုတ်လုပ်တဲ့ပဋိစ္စသမုပ္ပန်ပဋိစ္စသမုပ္ပါဒလို့ဆိုတယ် ဒီတရားဟာလည်းနားလည်ဖို့ခက်တယ်အကြောင်းတစ်ခုဆွဲမိပြီးမှဖြစ်ပေါ်လာနိုင်တဲ့အကြောင်းတစ်ခုအမိပြုပြီးတော့မှအကျိုးတရားကိုထုတ်လုပ်နိုင်တဲ့အကြောင်းတရားတွေဆိုတာကိုလည်းနားလည်ဖို့အမှန်တမ်းခက်တယ်အဲ့ဒီအကြောင်းတရားတွေကိုဆွဲမိပြီးတော့အကြောင်းတရားကထုတ်လုပ်တဲ့ အကျိုးတရားဆိုတာတွေလည်းသိဖို့မတမ်းမခဲပဋိစ္စသမုပ္ပါဒဆိုတာအကြောင်းတရား
Padesa tamopana sura ajodaya. Erelu kwe cha biro nale. Tamopada le tamopana. Tamopada sura psisida de jaudaya. Tamopana sura eri jaudaya ga tolu laide ajodaya. Erelu tolu laide. Tolu dade jaudaya ve psisi. Tolu kayare jodia ve psisi. Nakuloha. Padesa. Dependent origination ပါဒပြန်နဲ့စကားလုံးတစ်ခုအဲ့ဒါကိုပဋိစ္စဆိုတာအကြောင်းတရားသဘောပါဒပဋိစ္စဆိုတာအကြောင်းတရားသဘောပါဒဆိုတာအကျိုးတရားလို့ဒီလိုအဓိပ္ပာယ်ပြောရင်မှားတတ်တယ်အဲ့ဒါလို့ဆိုလိုတာမဟုတ်ဘူး ပဋိစ္စသမုပ္ပန္နဆိုတာကအကြောင်းတရားပဋိစ္စသမုပ္ပန္နဆိုမှအကျိုးတရားဘုရားမြတ်စွာရဲ့အဆုံးအမမှာပဋိစ္စသမုပ္ပန္နသာရှိတယ်အဓိစ္စသမုပ္ပန္နဆိုတာရှိဘူးမိစ္ဆာယိဝါဒတွေထဲမှာမမယွင်ရင်အဓိစ္စသမုပ္ပန္နဆိုတာရှိတယ်အဓိစ္စဆိုတာဘာကိုမှမဆွဲမိပဲဖြစ်ခြင်းလို့ဖြစ်လာတယ်သမုပ္ပန္နဖြစ်လာတယ် ပဒိသဘာကိုမှမဆွဲမိပဲနဲ့သမုပ္ပန္နဖြစ်လာတယ်လို့အကြောင်းတရားအယူဝါဒလည်းပဲလောကမှာရှိတယ်ပေါ့နော်ပဒိသသမုပ္ပန္နနဲ့အဒိသသမုပ္ပန္နဆိုတဲ့စကားလုံးလေးနှလုံးပြီးတော့ကြည့်တတ်ရတယ်မြတ်စွာဘုရားရဲ့အဆုံးအမကပဒိသသမုပ္ပန္နမာယွင်းနဲ့အမြင်ကအဒိသသမုပ္ပန္န အကြောင်းတစ်ခုကိုဆွဲမိပြီးတော့ဖြစ်လာတာဒါမှန်ကန်တဲ့အမြင်ဘာအကြောင်းကိုမှမမိဘဲနဲ့ဖြစ်လာတာမာယွင်းတဲ့အမြင်ဟောရလို့ကွဲပြားခြားနားမှုဒီစကားလုံးနဲ့တစ်ခုဟာတေယုံဆောင်အဲ့ဒီမှာပရိသတ်သဘောပန္ဒါဆိုတဲ့ဒီတရားဟာလည်းပဲသိရှိနားလည်ဖို့အမတမ်းမှခက်ခဲမိမိကိုယ်တိုင်ထိုးထွင်းသိရှိနိုင်စွာမရှိဘူး အေဒါမခဲနေပညာရှင်တွေမှသိနိုင်တယ်နောက်တစ်ခုကတော့နိဗ္ဗာန်နိဗ္ဗာန်ဆိုတဲ့တရားဟာလည်းပဲမှတ်စပြီးတော့သာပြောနေကြတကယ်သိဖို့ဆိုအလွန်နဲ့တတိအတွက်ကြောင့်ဒုဒ္ဒတမြင်မှုခက်တယ်ပဏိတဝေရဏိယတကယ်ပညာရှင်မှသာသိနိုင်တယ်လို့ဒီလိုဆိုအဲ့တော့နိဗ္ဗာန်ဆိုဒီမှာ တပ္ပသင်္ခါရတမထောယုံနံဆိုတဲ့သင်္ခါရတရားတွေအလုံးချုပ်ငြိမ့်သွားတာနိဗ္ဗာန်နိဗ္ဗာန်ဆိုတဲ့တရားကိုအာယုံပြုတ်လိုက်နိုင်လို့ရှိရင်သင်္ခါရတရားတွေအလုံးနဲ့ချုပ်ငြိမ့်သွားတော့သို့မဟုတ်သင်္ခါရတရားတွေအလုံးချုပ်ငြိမ့်နေတဲ့သဘာဝတရားမျိုးကိုနိဗ္ဗာန်လို့ဒီလိုခေါ်တာပေါ့အဲ့ဒီတရားနှစ်ခုကို ဒီတရားနှစ်မျိုးဟာပညာရှင်တို့သာသိနိုင်တဲ့တရားလို့မြတ်စွာဘုရားထပ်အဲ့တော့မြတ်စွာဘုရားလက်ထက်တော်ခါကလာတော့ကတိဖို့မြင်မှုခက်ဒါတွေနဲ့ပတ်သက်လာရင်အလုံးခဲရင်လည်းဒီလိုဆိုဘုရားလက်ထက်ကအတွေးခေါ်အယူဆအတွေးအထင် အတွေးအမြင်တွေကလည်းအလုံးများအတိအမြင်ကရှားပြီးတော့အတွေးအမြင်တွေကလည်းများတွေးတော်ယူဆထားတဲ့အထင်အမြင်တွေဟာမှန်ကန်မှုမရှိဘူးအတိဉာဏ်နဲ့အတိမြင်တဲ့အရာကသာလည်းမှန်ကန်မှုရှိရဲ့ဒိဋ္ဌိဆိုတဲ့စကားလုံးကိုအသုံးပြုပြီးတော့အတွေးအထင်အတွေးအမြင်တွေကိုမျိုးမျိုးထုတ်ဖော်ပြီးတော့ပြောပြနေရှိတယ် အဲ့ဒါနဲ့ပတ်သက်ပြီးတော့အကျဉ်းကြီးမြတ်စွာဘုရားနဲ့တွေ့ဆုံပြီးတော့ဘာသာဝါဒမတူကြတဲ့အညာဒိဋ္ဌိရလို့ခေါ်တယ်ဘာသာကြားပုဂ္ဂိုလ်တွေဟာမြတ်စွာဘုရားနဲ့လာရောက်ပြီးတော့မေကုန်နေမေးလိရှိကြတယ်ပေါ့အဲ့ဒီထက်မဲ့ဒီကနေ့မှတ်သားနာယူဖို့ကတော့ဝိသခုဒ္ဒလို့ခေါ်တယ်
วิสสะอนวยเวปกโกตุงผิดหลุตุกุวิสสะโคตะโนนำไปเปิดท่านตุนำไปอะยังก็สาเปจังกะมามัตตันตินทารามะสิริด้วยจังนำไปยังโกตีไหนซ้อนไม่สิรู้พอตลอดตุหาอมโยหน่วยอย่าตุกุวิสสะโดยไปขอจังตุก็ปริภาสกะหลุสุเลยพาตาอยู่วาระสิเด ไตรวัยเนี่ยครับพี่ๆปริภาสกะสุราฤทธิ์เทศชาได้ก้องตรงนี้ดูก็แล้วตินสยะเวลัฏฐพุทธะหลุขอเลยเวลัฏฐะเนี่ยตะบี้ต้มเวลัฏฐะเนี่ยตาอกุเกเลยตะบี้ก็แล้วตาตะบี้หลุขอล่ะเว้ยเนาะตรุขึ้นมาแล้วเว้ยที่ต้มเวลัฏฐพุทธะเวลัฏฐะเสียอาชีพตาตะบี้ဖြစ်တဲ့ตินสยะสุเลย ปริภาสกะปริภาสกะကိုမြန်မာလိုပြပိုက်လိုတယ်ပြန်ထားတဲ့အခါကျတော့အတိတ်ပဲမသိရဘူးပေါ့အဲ့တော့ပြပိုက်လိုဆိုတာဘာကိုဆိုလိုတာတော့လို့ဆိုပရိသမန္တာတော်ဝစတိတိပြိภาสကောထို့ထို့ဤရမျက်နာတွေကိုလှိလှိသွားလာပြီ อายุวาระเยี่ยนเนี่ยปัดเสร็จไปแล้วซวยฤเมญญ์ขုံเปล่าสู่ได้ปกปู่อยู่ดิอายุวาระซวยอลนเปลี่ยนทันไปแล้วอญิงขုံตันได้ปกปู่ดิไอ้ปกปู่ฤก็ปริภาสกะไคได้ไคอายุวาระမျိုးสู่อญิงขုံฤก็ตื่นจ้าไปแล้วบดุเนี่ยตื่นๆญิงญะขုံญะสู่ดาฤก็ลุก ยศสวยาเล็ดเด็ดတော်ခါကလာတော့ဘာသာရေးခိုင်းနေရတယ်အလွန်များတယ်ပြိဘာသကရှိတယ်လို့အစေလကအဝမုတ်တဲ့ဝိလိစနစ်နေတဲ့ခိုင်းနေရှိတယ်ဒီကနေ့ခင်မှာတောင်အိန္ဒိယမှာဂျိန်ဘုံကြီးတွေအစေလကနေပေါ့ယศစวยาเล็ดเด็ดတော်ကတော့နိခန္ဓနာတပုဒ္ဒဥဆောင်တဲ့ခွဲ့ นอกจากอาสีวกะဆိုတဲ့အသက်မွေးမှုပြင်းပြင်းထန်ထန်အသက်မွေးဝမ်းကြောင်းတဲ့နေထိုင်ရတဲ့ကျင့်ကြံကြိုးကုန်အားထုတ်နေကြတဲ့ပုဂ္ဂိုလ်မျိုးတွေလည်းရှိတယ်။တေထန်ဓိကလို့ဆိုတဲ့ထိပ်ဖြားမှာ၃ခွရှိတယ်ခရင်လို၃ခွရှိတယ်ထုတ်ချောင်းကိုဆောင်းပြီးတော့အထိတ်အမှတ်ဖြစ်ဆောင်းယူပြီးတော့လက်လက်သွားလာနေတဲ့ပုဂ္ဂိုလ်တွေလည်းရှိတယ်။အမျိုးဆုံးမင်း ဘုရားမြတ်စွာလက်ထက်တော်ခါကလာခိုင်းတယ်အလုံးများဘာသာရေးနဲ့ပတ်သက်တဲ့ခိုင်းတယ်အဲ့ဒါမဲ့ပရိဘာသကဆိုတာအားလုံးဟာတင်စရာရဲ့အယူဝါဒပုဂ္ဂိုလ်ရေးကြီးတော့ဟုတ်ပုံမရဘူးသူတို့ကိုယ်တိုင်ကလည်းမိမိတို့နှစ်သက်ရာအယူဝါဒတွေကိုယူချပြီးတော့အချင်းချင်းတွေးကြတဲ့အခါမှာငင်းညာနဲ့ခုံညာ อันนั้นอยู่จ้ะเลยสุดะอลุติหลุดตรุอเมรันญิงขုံเนี่ยเนี่ยก็ตุหละตาลาลูกก่อนเบร้อจิไลจิไลไอ้นี่มาตรุหาภาษาเยเนี่ยปัดตะบี้รอญิงบวยดิอยู่วาระเนี่ยปัดตะบี้รอญิงบวยดิญิงญะขုံญะสุสุญัญญะลุ่นนี่จ้ะอเลถะရှိတယ်ပေါ့သို့တော့အဲ့ဒီပြိပါဒကဆိုတဲ့ ဘာသာကြားခိုင်းနေတာတချို့တည်းအတိညာရှိတဲ့ပုံကိုယ်တွေကြတော့သူတို့အချင်းချင်းငင်းကုန်မှုတွေမလုပ်ကြဘူးတဲ့မြတ်စွာဘုရားရှိတဲ့စိတ်လာပြီးတော့ဘုရားရဲ့အယူဝါဒတွေကိုမေးမြန်းကြတယ်ဆွေးနွေးကြတယ်ဆိုတဲ့ပုံကိုယ်တွေလည်းရှိတယ်မေးမြန်းဆွေးနွေးရင်းကနေပြီးတော့ဘုရားရဲ့တပည့်တော်ကအဖြစ်ခံယူသွားကြတဲ့ပုံကိုယ်တွေလည်းမနေဘူး ပြောမယ်ဆိုရင်ရှင်သာရိပုတ္တရာအလောင်းဥပဒိတပြိဘာစကရှင်မောဂ္ဂလရဲ့အလောင်းကောလိတပြိဘာစကသူတို့အချမ်းရန်ပြိတ္တနှစ်ယပြိဘာပြပိုင်ပေါင်း250ဘုရားဝတ္တဘက်ခုပြောင်းပြီးတော့ဝင်ရောက်လာမြတ်စွာဘုရားတပည့်အဖြစ်ခံယူသွားကြတယ်ဆိုတာ ဘုရားဝိနည်းဖတ်တဲ့အခါမှာမှတ်သားနိုင်ယူကြမှာပေါ့နော်ဒီလိုဘာသာတရားခုပြောင်းလာတဲ့ပုံကိုယ်တွေလည်းမ
มันเนวชื่อจะปุ๊บอะคู่วิสสะขุตตะဆိုတယ်ပြောပါကလည်းမြတ်စွာဘုရားဇေရဝံအကြောင်းမှာသတင်းတုံးနေတဲ့အချိန်သူလာရောက်ပြီမြတ်စွာဘုရားရဲ့ဒီအယူအဆအတ္တဝိသူတို့နဲ့တူမတူမေးမြန်းစုံစမ်းတယ်အဲ့ဒီခေတ်က ဘုရားရဲ့သာသနာကလွယ်လို့ရှိရင်သူတို့မေးတဲ့မေးခွန်းတွေကဆယ်ချက်တည်းကတစ်ခုခုတော့ဖြစ်နေတတ်တယ်ပေါ့အယူဝါဒရေးရအယူဝါဒချင်းမတူကြဘူးတတ္တတောလောကောဣဒမေဝသစ္စာမောကမေညာလောကကြီးအားထာဝရတည်မြဲတယ်ဒီ အတွေးခေါ်ယူဆတယ်ခုလောကကြီးအမြဲတလားမမြဲဘူးလားဆိုတဲ့အထက်မှာလောကကြီးအားထာဝရတည်မြဲတယ်လို့အဲ့ဒီတည်မြဲတယ်လို့ဆိုတဲ့အယူဆသာလင်မှန်တယ်ကျန်တာတွေကမှားတယ်အလကားပဲလို့ဒီလိုအယူဆတယ်နောက်ဆုံးမှာသရဝတ္တဟုဟာတည်ပြီးရင်ပြန်ဖြစ်တယ်လို့ယူဆတဲ့ပုဂ္ဂိုလ်တွေရှိတယ်တည်ပြီးတဲ့နောက်ပြန်မဖြစ်တော့ဘူးလို့ယူဆတဲ့ ပုဂ္ဂိုလ်တွေလည်းရှိတယ်အတွေးအထင်တွေပေါ့နော်အထင်နဲ့အမြင်တွေနဲ့ပြောနေကြတယ်တချို့ကလည်းတည်ပြီးတဲ့နောက်သရဝါဟာတချို့ဖြစ်တယ်တချို့မဖြစ်ဘူးလို့ယူဆတဲ့ပုဂ္ဂိုလ်တွေရှိတယ်လုံးဝမဖြစ်ဘူးမဖြစ်ဘူးလည်းမဟုတ်ဘူးလို့ရှောင်တိန်တဲ့အယူဝါဒရှိတဲ့ပုဂ္ဂိုလ်မျိုးတွေကလည်းရှိတယ်တဲ့အဲ့ဒီအယူဝါဒနဲ့ပတ်သက်ပြီးတော့ ဝိသခုတ္တဝိသအနွယ်ဝင်ဖြစ်တဲ့ပြပိုင်းမြတ်စွာဘုရားနဲ့တွေ့တဲ့အခါမှာဘုရားကိုမေးတာကြည့်ဘယ်လိုလဲအရှင်ဂေါရမတဲ့အရှင်ဂေါရမလောကကြီးကမြဲတယ်ဒီယူဆတာမှန်တယ်တခြားယူဆအလကားလို့ဆိုတဲ့အတွေးအမြင်ကိုလက်ခံပါသလားဒီမေးခွန်းကိုစမေးတာ မြတ်စွာဘုရားဘာပြောတော့ဆိုဒါအတွေးအမြင်အထင်တစ်ခုသာဖြစ်တယ်ယူဆတယ်မယူဆဘူးမြတ်စွာဘုရားကမပြောဘူးเนาะဒါဟာငါမှဒီလိုအတွေးအထင်မျိုးမရှိဘူးလို့ပဲပြောလိုက်တယ်လောကကြီးကမြဲတယ်ဆိုတဲ့အတွေးအထင်ငါမှမရှိဘူးလို့ပြောတယ်ဒါဖြင့် ထမေးတယ်သူကအတ္တတောလောကောဣဒံမေဝသစ္စာမောဃမေညာလောကကြီးကမမြဲဘူးမမြဲဘူးဆိုတာကအမှန်တရားကျန်တာဟာအသုံးမဝင်ဘူးဆိုတဲ့အယူဝါဒရှိသလားဒီအတွေးမြင်မျိုးရှိသလားလို့ဆိုငါဒီလိုအတွေးမြင်မျိုးလည်းမရှိဘူးလို့ပဲပြောတယ်အတ္တဝါလောကောအနတ္တဝါလောကောနောက်တာဆက်မေးတယ် လောကကြီးဟာဆုံးရှိတယ်လောကကြီးဟာဆုံးရှိဘူးဒီအတွေးထင်တာမှန်တယ်လို့ဆိုတဲ့ယူဆကိုရှိသလားငါမှဒီလိုအတွေးထင်မျိုးတွေမရှိဘူးလို့ပြောဆိုတယ်အလုံးဆက်ချက်စလုံးကိုညင်းပယ်လိုက်ဒါဖြင့်တန်စီဝံတန်တရီတံဇီဝနဲ့တရီတံတူတူပဲလားဒီအတွေးထင်မျိုးလည်းငါမှမရှိဘူး အញ្ញံဇီဝံအញ្ញံဇီဝံဇီဝကတခြားတရီတာကတခြားလားဆိုဒီလိုအတွေးအထင်မျိုးလည်းငါမှမရှိဘူးအဲ့ဒါလို့မြတ်စွာဘုရားညင်းပယ်တယ်ဒါဖြင့်သေပြီးနောက်တတ္တဝါဆိုတာဖြစ်သလားလို့ဆိုဒါအတွေးအထင်မျိုးဒီအတွေးအထင်မျိုးလည်းငါမှမရှိဘူးသေပြီးတဲ့နောက်တတ္တဝါဟာမဖြစ်တော့ဘူးလားဒီအတွေးအထင်မျိုးလည်းငါမှမရှိဘူးဒါဖြင့် တေပြီးတဲ့နောက်တတ္တဝါဟာတချို့ဖြစ်တယ်တချို့မဖြစ်ဘူးဆိုတာလားလို့ဆိုတော့ဒီအတွေးအထင်မျိုးလည်းငါမှမရှိဘူးတေပြီးတဲ့နောက်မှာတတ္တဝါဟာလုံးဝမဖြစ်ဘူးလုံးဝမဖြစ်ဘူးလည်းမဟုတ်ဘူးဆိုတဲ့အယူဆသားလို့ဆိုအဲ့ဒီအတွေးအထင်မျိုးလည်းငါမှမရှိဘူးလို့လုံးဝငြင်းလိုက်တယ်မြတ်စွာဘုရားသူတို့ခင်မှာယူဆတွေးခေါ်ကြတဲ့အတွေးခေါ်ဆယ်ချက်နဲ့ပတ်သက်ပြီးတော့မြတ်စွာဘုရား
พยายามไม่ผิดเลยเมฆก็เสร็จเสร็จสรแล้วถ้าอุบัติอยู่แล้วอาภากตะพยาไปแล้วมาผิดไม่ไปหรอกอภิไม่ไปน่ะเราก็รู้สึกทีเมฆก็ห่าไม่ใช่ไอ้อย่างกูไกลเมฆท่าล่ะผิดตัวจ้ะผิดไม่ไปล่ะแกปยิตาเวสร้างจิเนาะตาตะมีไม่ใช่กูปกติมีตาสุตะรู้มาตาตะมีไม่ใช่กูตาตะมีไม่ท้วงกู เอริไม่ใช่แต่ตาตะมีหาอย่าทว้าดล่ะอย่าปู่ดล่ะอตาผู่ดล่ะอตาแม้ดล่ะสวยบลูผีเลยผีเสียงมาไม่ใช่ล่ะเอริหลุผีเสียงไม่ใช่หลุอตาผู่เลยเปล่าเองตาสิมาไม่ใช่ล่ะบดุตัวอตาผู่เลยเปล่ามาเลยอตาแม้เลยสวยแล้วตาตะมีมาไม่ใช่ล่ะบดุตัวพี่อตาแม้เลยเปล่ามาเลยอย่าทว้าเลยอย่าปู่เลยสวยแล้วบดุตัวพี่อย่าทว้าเลยอย่าปู่เลยเปล่ามาเลย ใช่มันไม่ใช่ล่ะเออไม่ใช่ล่ะกูไกลเมฆเนี่ยเมฆก็ผิดหลุเนี่ยสอบอย่าไม่ผิดล่ะแต่จู่ว่าไม่ผิดไหนลูกไม่ผิดล่ะลูกดิโลเทนเนี่ยดูว่าสิได้ตู้ก็ไปเปลี่ยนเมฆก็ตองเนาะแม้มากาสิล่ะไม่ใช่กาหาไม่ถึงญี่ปุ่นล่ะไม่ถึงไชน่าล่ะสวยตู้ก็รู้ผิดมั้ยไม่ติดเนาะไม่ใช่มันไม่ใช่ล่ะกูไม่รู้ลงมาผิดหลุไม่อยากหอกกัน ก็ไม่ใช่ดาวผีรู้ไม่อยากเลยค่ะตัวสู้รู้เลยป่ะไอ้ริเมฆก็เนี่ยเมฆไล่ได้อาการจ้ะตัวเมษิเหล่าตัวเนี่ยเพลูเลยเนี่ยเชิงก็รู้ว่าดีด้วยถิ่นอเมียนเซมิวเบเทมาเชิงก็รู้ว่าเบยามะไม่ใช่หูสู้รู้สิบาเพลูดีด้วยดิไม่ด้วยดาเลยสู้เนี่ยสอบยังไงตัวเชิงยังไง เบลูอภิกุมเนี่ยลูกเชื่อว่าที่ด้วยดีกูไม่ด้วยดาเนี่ยลูกสาวที่ดีด้วยดีค่ะมาอยู่เนี่ยด้วยดีเนี่ยพี่เด็กมันมันกันเนี่ยด้วยดีเนี่ยพี่เด็กมาอยู่บีมันมันกันเนี่ยด้วยดีค่ะสิเป็นมาอยู่เนี่ยปูลองอยู่ไม่พี่เด็กตอนเดียวเสียงยังยิ้มเว็บกูเกิดดามุรีเกี่ยมจัตวาบุ ทุกชาติอดีตยันในยาวสิ่งนั้นลงอีจังบุได้บางบุเนี่ยมองพี่บุด้วยต้องมองเห็นในมีคนดีถ้าจะมองลงงาที่ด้วยดีไม่ด้วยบุหลุดเปล่าเนาะอะไรด้วยดีด้วยในเช้าพี่ตอนเดียวเช้าเนี่ยลูกมันมองบุอดีตยันแล้วไม่พี่ละมันมองบุด้วยถ้าจะมองโจไม่ใช่เดี๋ยวหามีงาด้วยมันด้วยบุด้วยมีนี่กูไม่รู้บุหลุดที่ลูกพี่เรียกข้าจ้า วิสังขตะประไวกะทำมีเลยทั้งที่เชิงกรรมายะกูไปอดุยเทียนโยชิดละบาลีเองเอ้ยอดุยเทียนสุรังนะลงว่าเผยทานยี่ดีอดุยเทียนมาสิเนี่ยสวดยาละอติอเมงโอดาเลขันเนี่ยอดุยเทียนอยู่แล้วครับเอาเกิดอดุยปีโด เมียนเนี่ยด้วยอันนี้เช่นโซราหูกระมังเล็บขังหูกูได้ตีปีเมียนากูได้เล็บขังดูรูปโซราพอเอริกว่าเนี่ยสัตย์ยาเชื่อได้นั่นมาด้วยเช่นโซราไม่ใช่รู้เลยบางทีเราไม่ใช่เลยเราสูรุษิงงาก็กูได้เมียนท่าละบาลีเมียนเราสูรุษิงด่าหา โชติยาเบด่าหาขันสาเจเบด่าหามาดามเสียมาดามมูเบด่าเสียลูกสาวมูรีเบด่าก็อดีตเสียเบลูกขณะงาบ้านเนี่ยพัดเดียวดูตบ่าวเดียรีกูไปไม่แน่ไงงาตีตีอยู่ในมังกรบุโชติยาสุราบ้าจอมเชิดเบ้าจอมชงยิ่งตัวเวรนาสุราบ้าจอมเชิดเบ้าจอมชงยิ่งตัว ติงคาราสุระบาจอมพิเดบาจอมชงยิ่งตัวเลยเวียนยานาสุระอดีตเสียบาจอมพิเดบาจอมชงยิ่งตัวเลยสุระกูมาเตชะอดีตยามพิเดยินทาบิดาพิเดแล้วก็มาจีนีตรวาสุระลูรีกัตตมันนิจาระตรวาสุระอยาเรียขณะงาบ้าก็ลุยลุบามาไม่ใช่
เจ้าเวรณาติญญาติงคาระหลุสุเลยขณะ 5 บาก็ล้วยไปတော့เจ้าเวรณาติญญาติงคาระဝิญญ์หลุสุเลยขณะ 5 บาก็ล้วยไปတော့บ่มาบ่ရှိဘူးဒါတွေကိုအသေးစိတ်မြင်ထားတဲ့ပုဂ္ဂိုလ်တူနေတယ်အတွေ့အထင်အမြင်ဆိုတာကိုမှလက်မခံဘူးလို့သစ္စာပြောအဲ့ဒီသင်္ခါရတရားတွေကိုရှုံးနံတမသင်္ခါရတရားတွေကိုကြားကြားနာနာ မြင်ထားပြီးဖြစ်တော့ကြအလုံးစုံအတွေးအထင်တွေမှန်သမျှဒီခန္ဓာ၅ပါးနဲ့ပတ်သက်လာပြီးတော့ငါလို့ဆိုတဲ့တဏှာရဲ့အတွေးငါဆိုတဲ့ဒိဋ္ဌိရဲ့အတွေးငါဟာဆိုတဲ့တဏှာရဲ့အတွေးအထင်ဆွဲလန်းမှုဆိုတဲ့မာနာ အဲ့ဒီဒိဋ္ဌိရဲ့တဏှာရဲ့မာနရဲ့ဒီအတွေးအထင်ကိုဖြစ်စေတဲ့အရာတွေအလုံးကိုငါဗျာဖယ်ရှားပြီးတာဖြစ်တယ်ဆိုတာအဲ့တော့ခန္ဓာ၅ပါးကိုကြာကြာနာနာသိထားတဲ့ပုဂ္ဂိုလ်တူနေတဲ့ဟာဒီခန္ဓာ၅ပါးကိုကြည့်လိုက်လို့ရှိရင်ငါလို့ပြောစရာလည်းတခုမှမရှိဘူးခန္ဓာ၅ပါးဟာခန္ဓာ၅ပါးမျှတာဖြစ်ဖြစ်ငါမဟုတ်ဘူး ဒါဆိုအဟံကာရလို့ဆိုတဲ့ဒိဋ္ဌိမျိုးမရှိဘူးလို့ဆိုလို့မမံကာရငါဟာလို့ဆွဲလန်းနေတာဘာလို့ကြောင့်ဆွဲလန်းတာတော့ဆိုရင်တဏှာကြောင့်ဆွဲလန်းနေတာအဲ့ဒီငါဟာလုတ်တဲ့တဏှာမှလည်းငါမှမရှိဘူးငါလို့ထင်တဲ့ဒိဋ္ဌိငါဟာလို့ထင်တဲ့တဏှာဒါတွေလည်းမရှိဘူးငါလုတ်နိုင်တယ်ဆိုတဲ့ ငါဖြစ်တယ်ငါလုံနိုင်တယ်ငါပြောနိုင်တယ်ဆိုတဲ့အရေးချင်းကိုဆွဲပြစ်ပြီးတော့ဖြစ်တယ်မာနာလုတ္တရတဏှာအစင်ဆွဲကပ်ပြီးတော့ပါလာတယ်မာနအတွေးလည်းပဲငါသမှာရှိဘူးအဲ့ဒီမရှိသည့်အတွက်ကြောင့်အထင်မြင်အလုံးကိုငါဆွတ်ဖယ်ရှားပြီးတာဖြစ်တယ်ဒါကြောင့်မို့လို့ငါအတွေးခေါ်အလုံးနေရနေပြီးတော့ လွတ်မြောက်ပြီးဖြစ်တယ်။မြတ်စွာဘုရားဒီလိုဖြေလိုက်တာเนาะ။အဲ့ဒီနေရာမှာတေတေချာချာစဉ်းစားကြည့်တတ်ဖို့လို့တော့ဘုန်းကြီးတို့တွေဟာကိုယ့်ကိုယ်တေချာစဉ်းစားကြည့်လို့ရှိရင်လောကလူတွေစကားဖြစ်ပြောတာတွေမဟုတ်ဘူး။ငါတို့ပြောနေကြတာဘယ်ဟာကိုပြောတာလဲ။ ရုပ်ကိုပြောတာလားဝေဒနာကိုပြောတာလားသင်္ခါရကိုပြောတာလားဝိညာဏကိုပြောတာလားခန္ဓာ၅ပါးကိုငါလို့ပြောတာသို့မဟုတ်ခန္ဓာ၅ပါးမှတခြားအရာကိုငါလို့ပြောတာလားဆိုလို့ရှိရင်ငါလို့ပြောเสียတခုမှရှာမတွေ့ဘူးတဲ့ဒီလိုဆိုလို့အဲ့တော့ငါဆိုတာရှာမတွေ့လို့ရှိရင်ငါဟာဆိုတာရောရှိပါဦးမလား ငါမှမရှိဘူးဆိုရင်ငါဟာဆိုတာလည်းမရှိနိုင်ဘူးလို့ဒီလိုဆိုလို့အဲ့တော့ငါနဲ့ငါဟာမှမရှိဘူးဆိုရင်ငါလုံနိုင်တယ်ငါစွမ်းရည်ရှိတယ်ဆိုတော့ဒီမာနအတွေးတွေကိုရှိနိုင်မှာမဟုတ်ဘူးဒီလိုဆိုလို့တော့เนาะဒီနေရာမှာအနတ္တလက္ခဏာ၃နဲ့တော့စကလုံးချင်းမတူဘူးလို့မှတ် အနန္တလက္ခဏာတုကအေတံမမအေတောဟမတမိအေတောမိအတ္တလို့ဒီလိုသုံးတယ်အေတောမိအတ္တဆိုတာဒိဋ္ဌိအေတောဟမတမိဆိုတာမာနရဲ့အတွေးအေတံမမကတဏ္ဍာရဲ့အတွေးလို့ဒီလိုဆိုလို့တယ်တဏ္ဍာရဲ့မာနရဲ့ဒိဋ္ဌိဒီလိုထားအခုဒီမြတ်စွာဘုရားဖြေတဲ့စကားထဲမှာ အဟံကာရမမံကာရမာနလူတရားလို့ဒီလိုသုံးတာကြည့်တော့အဟံကာရဆိုတာငါလို့လုပ်နေတာဘယ်သူလုပ်တာလဲလို့ဆိုဒိဋ္ဌိမမံကာရငါဟာလို့လုပ်တာလားဘယ်သူတော့ဆိုတဏ္ဍာမာနကြတော့မာနလူတရားလို့ဒီလိုသုံးတယ်ဒါပေမဲ့အထက်ကတချို့ကအဟံကာရကိုမာနလို့ ဖွင့်လာလို့ရှိတယ်အဲ့ဒီဖွင့်လာတော့မှန်ကန်တဲ့အဖွင့်မဟုတ်နိုင်ဘူးဘာဖြစ်လို့လဲဆိုရင်နောက်ကမာနာနုတ္တိယလို့တည့်ရိုက်ဆိုထားတာရှေ့တန်းနဲ့မာနလို့သွားပြီးတော့ယူမယ်ဆိုလို့ရှိရင်မှတ်မယ်မထင်ဘူးဒါကြောင့်မို့
Ahangara sura. Deity. Nga look to it, deity. Nga sura is a galone, atta sura is a galone, to do it. Pavilu rom sura. We don't remember Pianan Jordan. Na atta, na atta no, na atta ni. Dilodona, she is. Naha, na mama, na baron, na brata, dilodona, she is. Shiro, aham surane, atta surane, dilodona, the more tedia. Dajawolo, ahankara surane, deji, mamankara, dana, look, dilodua. Pago yi yonarozo, atta, atta dia. Atta surane. Nga sura ne tu tu ve, ataniya sura ne, maha ne tu tu ve, tu tu lu maya. Loka luriye swala mute, dedi imye ne dwe jen dwe ve, mana ane ne dwe jen dwe ve, tanna amye ne dwe jen dwe le. Eri tanna mana dedi sura, dwe re, maya ne dwe re chete. Eri dwe re ne dwe vido, dwe amye ne go, photo vido, ne jara, nye da lam, nye ula sura. I tell me, that I want to do the that I want to be beaten up. Chitta, look, pure Puguga, that I want. Let me show you a pure. They be in touch in the human, near the children, they be pure. Now, Judia, that I want to be beaten up, but she's who look pure, oh, see that one. Tavrapya says, now Veroma formula of Da Osis. Hodi sa nasa hodi tatado pramarana. They beat and now the Rawaha, the Chuchi, the Chumachi Bulu, Yusara, Ikisa Tatata Wana, Nedichu, the Nedichu, Yusara Wana. The Gunan Gunan Sanchi Nidame, Veroma, who the Gunan Gunan Sainam, she would. Now, so that the Rawadi, they beat and now one. Low one, but people, low one, but people, let Mahoku look so that you are not. Amara Wiki Bawara look on it. Amara Wiki Bawara, so that. Didi Jaja, Madio Yellow, shall they be of your Ezaka. Low one, but people look pure Biroma, low one, but people let Mahoku look pure Tara. Okay. Tahu, abra wiki bang wana lakukan. Di wana, betul wana ni lusa. Kena apa ni? Sendiri berdua semua pelanu ye. Tercaya ngah, caya apa kerja? Bila thaya, tade bi, ten caya sura, perbaiki ye wana. Taja ulo tuka, kuadu utamai, beroma sen tiri caja macam siu. Tiri caja macam siu ni, sounday nang tu. Terawah, lawan macam bulu tu apa ni? Tapi lawan macam itu rasa tu, macam bulu yang mahal bahu bulu, jangan apa ni sekarang. No, tiri jangan macam apa bulu ye, jangan macam bulu tu. Enak tu, sabi jangan mah, abarah wiki bahwara. Shangdei ni dia wara bulu di lusu. Enak ni sabi jangan mah, di lu adui di amian di achen di ngadu kuma lembakmu. Dari lewa, pesawat pilu, ngah, selamuri, tanale selamu, tejine selamuri, alona, lumiau tuare pukul pide. Di lumiau sejaga, wisa kuda, perbaiki pilai deh katano. Wisa kuda perbaiki babi amiru, senjare, edulu. Aswalan alam ini, tanah sore adui, teji sore amin. Dari ne aswalanmu masih bene, sekali lumiau tuawi sore pokoha. Bema tuap cete, soloraga, wimoda seita, lumiau bido seisi de pokoha, piyanya handa pok, no? Eri yanda pokoha, ti tuare nau bema tuap cete. Tu mereka megon, no? Era borang barang mana ni leh di megon, di je ni mama.
ยานาเตวีตัวเองเป็นตัวผิดตรงสรุปยะสวะพะยาเป็นเป็นเลยผิดตรงสรุปผิดเตลุเปล่าลงไม่เอาเด้อผิดเตลุเปล่าไหนในอนิจจังมันไม่ใช่ผู้เด้อถ้าเพียงไม่ผิดตรงหูล่ะเลยสรุปไม่ผิดผู้รู้เปล่าลงเลยในอนิจจังไม่ใช่ผู้รู้อุปปิสติสรุปสักแล้วหมดยะสวะยินเด้อ สรุปแล้วก็ทีนี้ล้มเหี่ยวได้สิทธิ์ได้ยานาปกุหาน้าบวชมาผิดล่ะรู้สิผิดล่ะรู้ပြောလို့မရဘူးဒါဖြင့်မဖြစ်ဘူးလားလို့ဆိုမဖြစ်ဘူးလို့လည်းပြောလို့မရဘူးเนาะဒါဖြင့်တချို့ဖြစ်တယ်တချို့မဖြစ်ဘူးလို့ပြောရမလားအဲ့ဒါလို့လည်းပြောလို့မရဘူးဒါဖြင့်မဖြစ်ဘူး လုံးဝမဖြစ်ဘူးလုံးဝမဖြစ်ဘူးလည်းမဟုတ်ဘူးလို့ပြောရမလားအမရဝိခေကောင်းကလားလေးချက်သူကလေးချက်စလုံးကိုညင်းချက်ထုတ်ထားတာနော်အဲ့ဒါကြောင့်မလို့ဒါနားလဲဖို့ခက်တယ်လို့ပြောတာနားလဲဖို့ခက်တယ်ရဟန္တာဆိုတဲ့ပုဂ္ဂိုလ်တူဟာသိပြီးတဲ့နောက်ဖြစ်သေးသလားဖြစ်တယ်လို့ပြောလို့မရဘူးဥပပိစတိဆိုတဲ့စကားလုံးနဲ့ပြောလို့မရဘူးဖြစ်ဆိုတဲ့စကားလုံးနဲ့ပြောလို့မရဘူး ဒါဖြင့်မဖြစ်ဘူးလားဆိုအဲ့ဒီစကားလုံးနဲ့ပြောလို့မရဖြစ်တယ်ခါရှိတယ်မဖြစ်တဲ့ခါဖြစ်သူရှိတယ်မဖြစ်သူရှိတယ်ဒီလိုပြောလို့ရအဲ့လိုလည်းပြောလို့မရဘူးလုံးဝမဖြစ်ဘူးလုံးဝမဖြစ်ဘူးလည်းမဟုတ်ဘူးလို့ပြောလို့ရမှာပြောလို့မရဒါကဒီဟာကိုနီးယူပြီးတော့နောက်သာသနာတော် ในปองตะถองหลอกจาได้อาการนั้นนาคสุนะဆိုတဲ့ยะหันตะบาก็ไดอะเลติกวาระကိုထုတ်ဖော်ထားတာဒီအချက်ကိုကြည့်နော်သူရဲ့ไดอะเลติกဆိုတဲ့အယူဝါဒ၄ဘက်၄ဒံက มัตติยามิกะဆိုတာမစ္စိမိကမစ္စိမပရိပရာကိုခေါ်ညွှန်းတဲ့ကျမ်းလို့ဆိုပြီးတော့အဲ့ဒီမัตติยามิกะကာရိကာကိုအင်္ဂလိပ်လိုပြန်တော့ central philosophy ဆိုပြီးတော့ရေးထားတယ်အဲ့ဒီစာအုပ်ဖတ်လို့ရှိရင်တော့ခြားခြားလဲသွားမှာပေါ့နော်ဘာမှသူအဖြေမပေးဘူးအခုရသော်ဗျာညှင်းဆိုလိုက်တဲ့အချက်၄ချက်ကိုနားထောင်လိုက်ရုံနဲ့ပဲအားလုံးမှာခြားခြားလဲသွားလိမ့်မယ် ဘာဖြစ်လို့ခြားခြားလဲသွားတယ်လဲဆိုတာမြတ်စွာဘုရားရှင်းပြတဲ့အခါမှာသိလိမ့်တယ်။ဒါကြောင့်မလို့သင်္မာသာသိနိုင်တယ်ဆိုတာဒီအချက်ကိုကြည့်ရတာမြတ်စွာဘုရား။နော်။အဲ့တော့ရဟန္တာဆိုတာဟာဖြစ်သလားလို့ဆိုဆိုဖြစ်သလားဆိုရင်ဖြစ်တယ်ဆိုတဲ့စကားနဲ့လည်းပြောလို့မရဘူး။မဖြစ်ဘူးလားမဖြစ်ဘူးဆိုတဲ့စကားလည်းအသုံးဝင်မှုတဲ့။တချို့ဖြစ်တယ်တချို့မဖြစ်ဘူး။အေးတချို့ဖြစ်တချို့မဖြစ
ตะวาดีเตบี้ได้นอกผิดดล่ะสร้าแล้วญินเนี่ยตะวาดีเตบี้น่ะไม่ผิดพูล่ะสร้าแล้วญินเนี่ย ตระวาดีเตบี้ได้นอกมาลงว่าไม่ผิดพูลงว่าไม่ผิดล่ะไม่หอบพูสุดแล้วเฉ็ดก็เลยเย็นน่ะ 4 ตระวาสุรานเนี่ยคนน่ะเลยยหันน่ะปกโกสุรานเนี่ยไก่มีเมธาดีด้วยจ้ะเนี่ยสว่าเลยเวลีดาเนี่ยย้ายไล่มาเนาะอะไตเวยก็เอ้อล่ะพี่ผิดเลยสุดะสกะลงน่ะบวชได้ขึ้นมาปริตรีณีดาอูเปล่าเออผิดเลยลูกเล็กขันไล่ลูกสิตัตตะวาระไปยောက်มาไม่ผิดพูลูกเล็กขันไล่ตาเนี่ยได้ไงเนี่ยอุษีดาวาระ The children did the children of people who look at language in Asa.
Long one may be boo, long one may be that like Baha Boo, so I'm around Wiki Bawana. Get anyone I lean you and don't I, Mamma? Malone, I boo, that's all of yes of ya. Yana Bogo the Pitala, Yana Bogo the beat and now Pitala, pay out Gora, pay my pitto, no more pay my pitto. Bema Pitale, Bema Mapipule, Surani, Colonial Light, no? Era Nagazuna, dialectica, tea time, Colonial, a few children last of the top. A few did it at Toby, and she would do. Do giant Sagua. Eight negative look on, Ninja Shikuni, Tralada, Chita Lemo, Choda Lemo. ปอลาราแลหมอบูเปี่ยวตัวราแลหมอบูวินลาราแลหมอบูถั่วตัวราแลหมอบูสรุปเบหาโดนโลซะเบหาหมอบูตัวเอริโดไอ้เนกาทีฤญแจชิกุเนี่ยซะพี่แล้วพ่นพี่แล้วเยิ้ดแจกะนี้ขึ้นมาแล้วไดอะเลติกหลุดคอเอริไดอะเลติกสรุปสุซันชาบุยเนี่ยอณีทาเมตตาชื่อเลยอาจารย์เนี่ยก็สุซันชาบุยเนี่ยคํา ตุกะบาเปล่าတော့ဆိုဖြစ်ပေါ်လာတဲ့သဘာဝတရားတွေဟာတဲ့သူကိုယ်ပိုင်အကြောင်းကြောင့်ဖြစ်လာတာလားဆိုတော့ကိုယ်ပိုင်အကြောင်းကြောင့်ဖြစ်လာတာလည်းမဟုတ်ဘူးတဲ့ဒါဖြင့်တခြားအကြောင်းကြောင့်ဖြစ်လာတာလားဆိုတခြားအကြောင်းကြောင့်ဖြစ်တာလည်းမဟုတ်ဘူးတဲ့ဒါဖြင့်နှစ်ခုစလုံးကြောင့်ဖြစ်တာလားဆိုနှစ်ခုစလုံးကြောင့်ဖြစ်တာလည်းမဟုတ်ဘူးတဲ့ဟောနေချက်လုံးညင်းတာ ဘာကြောင့်လဲဆိုတော့ပြောတာเนาะတရားလက်တွေဝါဒဆိုတာအဲ့ဒီဝါဒနောက်ပိုင်းမှာခစ္စားပြီးတော့လာအခုအဲ့ဒီဝိသတ်တော့မှာမြတ်စွာဘုရားကဒီလိုညင်းလိုက်တယ်၄ချက်စလုံးကိုညင်းလိုက်တယ်ဘယ်၄ချက်တုန်းဆိုဥပပစ္စတိဖြစ်တယ်ဆိုတာရဲ့နာဥပပစ္စတိမဖြစ်ဘူးဆိုတာရဲ့ ဥပပိစ္စတိသနာသာဥပပိစ္စတိဖြစ်တည်လိဖြစ်လဲဖြစ်တယ်ဖြစ်လဲမဖြစ်ဘူးဆိုတာရဲ့နေဝဥပပိစ္စတိနာဥပပိစ္စတိလုံးဝမဖြစ်ဘူး ਨੇ လုံးဝမဖြစ်တာလည်းမဟုတ်ဘူးဆိုတဲ့ဒီ၄ချက်ကိုလုံးဝညှင်းပယ်လိုက်တယ်ပေါ့မြတ်စွာဘုရားအဲ့ဒါလို့ညှင်းပယ်လိုက်တဲ့အခါကျတော့အဂိဝိသ္သာ ပါလျှောက်တော့တပည့်တော်နားမလဲတော့ဘူးတဲ့နော်နားမလဲတော့ဘူးအစ်ထံဗန္တိတမ္မောဟမပါတယ်တပည့်တော်တွေးဝေးသွားပြီရှင်ပြပြောတဲ့စကားတပည့်တော်လုံးဝနားမလဲတော့ဘူးတဲ့အရှင်ဘုရားပေါ်ကြီးညိုတဲ့စိတ်ကလေးတွေတောင်ပျောက်သွားပြီတို့ပြောနော် ရှင်ဘုရားယူဆဟိုပြီးတော့နားမလည်တော့ဘူးတဲ့ငါကရှိခဲ့တဲ့ရှင်ဘုရားနဲ့တရားဆွေးနွေးရင်အခုကြီးညိုးလာတဲ့စိတ်ကလေးတွေတောင်တပည့်တော်ပျောက်သွားပြီဆိုတော့မြတ်စွာဘုရားကဟုတ်တာပေါ့တဲ့မင်းရဲ့ယူဆတွေမင်းတို့ယူဆတွေမင်းတို့တွေးခေါ်တယ်မင်းတို့ဆရာသမားတွေရဲ့ဆုံးမချက်တွေနဲ့စာလို့ရှိရင်ဆိုလို့ရှိရင်ငါပြောတဲ့တရားကိုမင်းနားလည်မှာမဟုတ်ဘူးတဲ့နားလည်မှာမဟုတ်ဘူးတဲ့ ဖြစ်မှာပဲတဲ့တွေ့ဝေသွားတာဖြစ်ကိုဖြစ်ရမယ်ဆိုပြီးတော့မြတ်စွာဘုရားသူ့ကိုမေးခွန်းလေးတစ်ခုထုတ်ဒီအချက်မှာမင်းကိုငါပြန်မေးမယ်မင်းကြိုက်သလိုဖြေတဲ့ဝိသံတော်တာကြိုက်သလိုဖြေဆိုပြီးတော့မြတ်စွာဘုရားဥပမာလေးတစ်ခုပြောတယ်ကဲမင်းရှင်မှာမိဖို့ကြီးတပုံမိတွေတောက်နေတယ်ဆိုတာဆိုတဲ့ မီးတွေတောက်နေတယ်ငါ့ရှိမှာမီးတောက်နေတယ်ဆိုတာမင်းသိလားသိပါပြီကိုရှိမှာမီးတောက်ဟုတ်ပြီအဲ့ဒီမီးဟာဘာကိုဆွဲပြုတ်ပြီးတောက်တော့မြတ်တို့ထင်းတို့နွားချေးတို့အဲ့ဒါတွေကိုဆွဲပြုတ်ပြီးတော့တောက်ဒါအိန္ဒိယမှာနွားချေးကိုမီးမွေးတာနော်အဲ့ဒါကြောင့်မလို့မြတ်တို့ထင်းတို့နွားချေးတို့ကိုဆွဲပြုတ်ပြီးတော့မီးတောက်တယ်ဟုတ်ပြီမြတ် နွားချေးတို့မြတ်တို့ထင်းတို့ဆွဲပြုတ်ပြီးတော့မီးတောက်တယ်ဆိုတာမင်းသိတယ်အဲ့ဒီမီးကိုညှိနှိုက်တဲ့အခါကျလို့ရှိရင်တဲ့
Eddie Miha, she now down yon, yon Liviana. Pay your daughter Lupe only. Yes, I may only be like, no? Pay your daughter Lupe only. So, yes, I'm here. Till you meet her, egg with her. Edda to the Wabawa. Did not cheat him yet to Tino, so you need a meaty ha. Meet Lanzari Kondwalu. Yay, daughter, that's it. She now don't know, pay out daughter, look, Yolu Yang, Yay, daughter, look, that Yolu Yang, Marie. Ho, do she? Dead, I bought it. Dead, I don't know it. Ho, Kunaga, Lumion, they say that Yahana Bubu. Kuna, do you only get chip jays alone in a pure, no? A good meal age out of chip deluva, Yang, and Luva. ที่เช็คผมยังสอบยังมาตาเนาะยังในเรื่องเดียวเลยที่เจอสามชิ้วมีเลยฮะที่นี่ยังยังสอบมีเพียงเอาตัวเรื่องเดียวลงยังยันน่ะปุ๊กปุ๊กอุปการะส่วนนั้นเองกันเลยแล้วว่าลงยังตัวเรื่องเสียชีวิตยันน่ะปุ๊กปุ๊กที่ใจไหมตัวชิ้วผมมาส่วนนั้นเลย อสวยลังอตุยเทนิวลงว่าเพชรชาวีดาผิดเด่นทางกูดูยิ่งลูกพี่เอาลูกไปเลยน้องเด็กพันเบรมมาไม่ใช่เอาลูกทานอาลูกยังยังก็ทราบอยู่เป็นชาติเลยสิโรชาวเดียร์สุระชิบอลานเองน้องชิวชาวเดียร์สิโรดานเองปกุลุขอดตระวาลุขอด ช่วงไม่ใช่เว้นเนี่ยปกุลุขอดอย่างนั้นไม่ใช่ตระวาลุขอดอย่างนั้นไม่ใช่เด็กเอรียูเดียพิชเชียเจ้าหนิวจุ่มแม่ชงยิ่งองเป็นเพื่อนชาติด้วยเจ้าชาวเดียร์ไม่ใช่มาแล้วเอรียูเดียเนี่ยมาที่จะทำกันได้สุดละทีนี้มาจะทำกันได้สุดละสิ่งเหล่านั้นตระวาลุเนี่ย ชิญญ์เนี่ยข้าราชการเนาะยังหันดาปกุศลอะไรชิญญ์เนี่ยปะทีนี้มาชาวเดียร์มาส่วนนั้นเนี่ยส่วนนั้นเนี่ยอารมณ์เพศชาติทานชาวเดียร์หาหนูว่าชงยิ่งตัวรูปแบบเด็กขยันวิบูดะหนูว่าชงยิ่งตัวปีโรชาวเดียร์เนี่ยหนูว่าชงยิ่งตัวเลยในการเราอายุยืนปีโรกระดามูรีส่วนล่างมูรีงาสุเรตเทนีงาหาสุเรตันนาอดุยรี ลงว่าชงยิ่งตัวเนี่ยปุ๊บเดียวฮะตัววาลุกจริงๆเสียจำไม่ได้ผิดเดนูเลยพี่ลูกมียาวมาผิดผู้ลูเลยพี่ลูกมียาวแต่ชอบผิดเดนแต่ชอบมาผิดผู้ลูเลยพี่ลูกมียาวเนี่ยมาผิดผู้ลงว่ามาผิดผู้เลยมาหอบผู้สุดเลยที่เช่นนี้เช่นเนี่ยเพื่อเช่นเช่นมาโมเอโน่สุดเลยเนาะเพื่อเช่นเช่นมาโมเอโน่บ้านเนี่ยล่าสุดดูทะเลเลยสิ มหาธรรมุตราจีอาเท่าที่ยามยาอ่อนเน้นเน้นถึงตัวเองที่ตัวมาวัดยาฮะนนเน้นเน้นเลยถ้าจะว่าลูกเชื่อที่ยาโก้จำอยู่เชื่อที่ยาเนี่ยมาตรวาลูกขอนุญาตเลยทุกทุกเวรนานเนี่ยมาตรวาลูกขอนุญาตเลยเต็นยาชีมาตรวาลูกขอนุญาตเลยเต็นข้าราเนี่ยมาตราเดียตรวาลูกขอนุญาตเลยเวียนเนี่ยมาตรวาลูกขออยากสุลรังชีมา ตัววาลุสวยมากพี่รถเทนี่จ้าเอริขันนางาวาอ่ะด้วยดารีไม่ใช่หรอที่ด้วยจ้าขันนางาวาอุปสิ่งไหนเนี่ยเจ้าเดียร์ดิจึงไม่ชอบลูกทารุขันนางาวาเย่ชอบอย่างในบางอายุปีปีรถลุ่มยาวตัวเนี่ยปกติยาวผู้เป็นลูกพี่รถพิจารณาเลยพี่รถยามเลยไม่ใช่ผู้ลูกเลยพี่รถไม่ยา พี่เจมพี่ผู้สุดเลยสักหลงนี่ขนาดเนี่ยปัตเตเดียวที่เราสรุปแล้วเนาะพี่เจมพี่ผู้สุดเลยสักหลงว่าขนาดเนี่ยปัตเตเดียวอะคือปัตเตเสียขนาดหลงว่าไม่ใช่หรอกปัตเตเสียไม่ใช่เว้นเนี่ยพี่เจลุกลุกพี่อมเลยเนี่ยไม่ใช่ผู้ลุกเลยลุกพี่อมเลยจะชอบพี่เดียจะชอบไม่ใช่ผู้ลุกเลยลุกพี่อมเลยหลงว่าไม่ใช่ผู้หลงว่าไม่ใช่ผู้สุดอะไรมาหอบผู้ลุกเลยไปลุกพี่อมเลย เป็นอะไรดีอ่ะนอนเน้นเลยเว้ยที่ได้ไปอ่ะนอนเน้นเน้นอะไรเนี่ยยศเสียที่เราเชื่อใจเราได้เนาะ
เออหลุชิ้นเปลี่ยนไล่ได้ไอ้ขาจ้ะเรามาวิสังโกฏะหาตบปอกอ่ะแกวิสังโกฏะตบปอกตะหลุเตียนเนี่ยอภิเษกได้เนี่ยตบปอกผุดเลยขันธ์5บ้างฉิณีโหลที่ขันธ์5บ้างโหจ้องอยู่ไปแล้วตระวาสุเรอะถิงงาสุเรอะถิงงาสุเรอะถิงนี่ผิดแท้เอริขันธ์5บ้างมาไม่ရှိတော့ဘူးဆိုလို့ရှိရင် ဒီအထင်းလေးလက်မလာတော့ဒီအထင်းလေးချုပ်ငိမ့်တော့လို့ခန္ဓာ၅ပါးမရှိဘူးမရှိသည့်အတွက်ကြောင့်ခန္ဓာကိုယ်ဆွဲပြုတ်ပြီးတော့ပြင်းပြထားတဲ့သရဝါဆိုတာရှင်းနိုင်မအောင်လားမရှင်းနိုင်သည့်အတွက်ကြောင့်ဒီသရဝါဟာတည်ပြီးတဲ့နောက်ပြန်ဖြစ်တယ်လို့မဖြစ်ဘူးလို့ဆိုတဲ့စကားတွေနဲ့ခေါ်လို့ရမှာမလားခုနမီးလေးလိုပဲငိမ့်သွားတယ်လို့ပဲပြောရတယ်အရှိပဲရောက်သွားတယ်အနောက်ရောက်သွားတယ်တောင်ရော
ကိုယ်လေခန္ဓာရင်းငြိမ့်သွားတယ်ဝိမုတ္တစိတ်တဆိုတယ်လွတ်မြောက်တဲ့စိတ်ရှိတယ်ရဟန္တာပုဂ္ဂိုလ်ဆိုတာလွတ်မြောက်တဲ့စိတ်ရှိတဲ့ပုဂ္ဂိုလ်ဟာခန္ဓာ၅ပါးတွေချုပ်ငြိမ့်သွားတာပဲဒါကြောင့်မို့လို့ပြိမြေဘူးတော့သူ့မှာခန္ဓာရင်းငြိမ့်သွားတယ်ကိလေသာရင်းငြိမ့်သွားလို့ခန္ဓာရင်းငြိမ့်သွားတယ်ဒုက္ခရင်းငြိမ့်သွားတယ်လို့ပဲပြောလို့ရတယ်ဘယ်မှာဖြစ်တယ်မဖ
ဖြစ်တယ်မဖြစ်ဘူးမွေးတယ်မမွေးဘူးဆိုတဲ့စကားလုံးတွေဟာခန္ဓာရှိမှပြောလို့ရတဲ့စကားလုံးတွေဟုတ်ဒီဒိဗေကိုမြတ်စွာဘုရားရှင်းလိုက်အဲ့ဒီလိုရှင်းလိုက်တဲ့အခါကျတော့ဝိသကုဏပြဘာကြီးကနားလေသွားတယ်နားလေသွားပြီးတော့မြတ်စွာဘုရားကိုရှောက်တယ်ရှင်ဘုရားတဲ့တပည့်တော်နားလေသွားပါပြီဒီကနေ့ခေတ်အဆုံးမဩဝါဒတရားဓမ္မတွေထဲမှာ တရားဓမ္မတွေထဲမှာအရှင်ဘုရားရဲ့တရားဒီဘာနဲ့ဥပမာတူတုံးလို့ဆိုရင်တိပ္ပဏီတပင်မှာအကိုင်းတွေလည်းဖယ်လိုက်တယ်အခက်တွေလည်းဖယ်လိုက်တယ်အခွန်တွေအခောက်တွေအကုန်လုံးဖယ်လိုက်တဲ့အခါကျတော့အနှစ်တည်းကြီးပဲအတွင်းကထုတ်ယူလိုက်တယ်လို့ပဲအရှင်ဘုရားတရားတော်တွေဟာအကိုင်းအခက်နော်အခွန်အခောက်တွေမပါတဲ့တကယ်အနှစ်သာရရှိတဲ့တရားအစစ်စစ်ဖြစ်ပါပေတယ်လို့ ရသော်ဘုရားကိုချီးမွမ်းတော်မနာပြီဘုရားဘာသာအဖြစ်ခံယူသွားတယ်အဲ့တော့ဒီတုတ်တန်ကိုအဂိဝိသသုတ်တန်လို့ခေါ်တယ်ပညာရှိတာသိနိုင်ရသော်ဘုရားကဟုတ်တယ်ဒီအချက်တွေပညာရှိတွေကသိနိုင်ခုနကဝိသကုတ္တရဟန္တာပုဂ္ဂိုလ်ဒီဖြစ်သေးသလားမဖြစ်ဘူးလားဆိုတယ်ရသော်ဘုရားလေးချက်လုံးညင်းတဲ့အခါမှာသူတွေ့ဝေသွားတယ်မသိနိုင်တော့ရသော်ဘုရားကမှန်နေတဲ့ တယ်လို့အယူအဆတွေးခေါ်မတူတဲ့ပုံစံတွေဒါနားမလည်ဘူးတဲ့ငါဟောပြောတဲ့တရားဆိုတာတကယ်ပညာရှင်မှသာသိတယ်တမန်ပုဂ္ဂိုလ်တွေသိနိုင်ဘူးတကယ်အတွေးအမြင်မှန်ကန်တဲ့အသိအမြင်မှန်ကန်တဲ့ပုဂ္ဂိုလ်မျိုးတွေသာသိနိုင်တယ်လို့ယသော်ဗျာဒီလိုရှင်းလင်းဟောကြားခဲ့တာဖြစ်ပါတယ်အဂိဝိသသုတ်တံမှာမှာရွေးတဲ့ဒိဋ္ဌိအယူအဆတွေယသော်ဗျာကရှင်းလင်းဖော်ပြပြီးမှန်ကန်တဲ့ အမြင်တွေကိုအဂိဝိသပြပိုက်အရှင်းလင်းဟောကြားထားတဲ့တရားဓမ္မကိုနိုင်ယူကြတဲ့သရောဇင်ပုဂ္ဂိုလ်ပေါင်းလုံးဟာလည်းပဲတကယ်မြတ်စွာဘုရားရဲ့အနိတ္တတာတန်မြာဝဆင်းကလွတ်တယ်ဆိုတာယန္တာပုဂ္ဂိုလ်ရဲ့ဘဝအနေထားရဲ့အတွေးခေါ်အယူအဆတွေကင်းပြီးတော့အတိအမြင်လုံးဝရှိတဲ့ယဟန္တာပုဂ္ဂိုလ်တွေ ဆွဲလမ်းမှုတွေကလွတ်ပြီးတော့နိဗ္ဗာန်ကိုမျက်မှောက်ပြုနိုင်တဲ့ပုဂ္ဂိုလ်တွေကိုငြိမ့်သွားတယ်လို့ပဲဒုက္ခခတ်တဲ့ငြိမ့်သွားတယ်ခန္ဓာတွေငြိမ့်သွားတယ်ကိလေသာတွေငြိမ့်သွားတယ်ဒီလိုပဲပြောစရာရှိတယ်ဆိုတာကိုသိရှိနားလည်ပြီးဘုရားမြတ်စွာရဲ့တရားဓမ္မကိုသိရှိနိုင်အောင်ကြိုးစားအားထုတ်နိုင်ကြပါစေကုန်သတည်း